ခင်ဖုံးတက်ဝေဂေလာရီရှင်မယင်းဆိုတာဆန္ဒရှိရာကိုပြောနိုင်တဲ့နေရာလို့ကျွန်တော်ထင်ခဲ့တယ်နှစ်နှစ်ချက်ချက်အိပ်ပါခင်ဖုံးတက်ဝေအဖိုးရင်ခြေလေးတစ်လုံးကျွန်တော်ထွန်းထားရစ်ပါတယ်မျက်စောင်းတွေနဲ့ပလင်တော်မပျော်ပဲရေပြနေရတဲ့ချိန်တအုပ်ဖြိုင်းတအုပ်မြူတုံစေးပြေစာတင်မောကြီးတွေကမြင့်လေမှာတရွေ့ရွေ့ပြန်တွေ့ကြဖို့အစီအစဉ်သည်ရှိ၏မရှိ၏ဘာမှမရခဲ့ပါဘူးဘာမှမရခဲ့လို့ဒါကပြန်ဆရာဖြစ်နေတာလေတခုခုရလိုက်ဖူးရင်တခြားလူဖြစ်သွားမှာပေါ့ခင်ဖုံးတတ်ဝီရဲ့အဲ့ဒီလူနေပဲကိုပန်းမွင့်ကိုရွှက်လို့တိုက်ဖေရာပင်လေးမိုက်မိုက်မဲမဲထွက်ခွာသွားပါပြီ။ဓာဝနစင်အဲ့ဒီလမ်းမှာခင်းထားပါတည်းမြစ်ကလက်မခံတော့ရင်ကမ်းမှာတင်မယ်။ဘယ်ကမ်းမှာလက်မခံတော့ရင်ရောတဲ့။တောင်ပင်လေးကိုမျောလို့သစ္စာပန်းတွေသာလှူပြီးကွယ်။တလင်းသီးတွေဝေရင်နဲ့မှဘူအောင်ကျော်လန်းကခူရီသိနေတွေ့ကြတာတည်တယ်မုံဆရာကြီးနော်ခင်ဖုံးတက်ဝေဒီအကြောင်းထရက်နဲ့မစ္စတာရှီကိုမစ်ကောပို့မယ်အချစ်ထက်ဒေါ်လာဈေးတွေကျော်လာကြောင်းမတစ်ကတမာပင်ရိတ်ကူပဲမဟုတ်လားအညာသားလေးရောက်နေရခိုင်မုတ်တီတဲ့ရှေးရတယ်နော်ခင်ဖုံးတက်ဝေကျွန်တော်ကလည်းကျွန်တော်ပါပဲတိမ်မြင်မြင်တောင်းမြင်မြင်ခင်ဖုံးတက်ဝီကိုပဲတိုင်မြင်ချင်နေမိတယ်ကန္နာလန်းကိုပြန်လာပဲကောင်းပါပါလှိုင်းစကားလီစကားမှာကျွန်တော်လွမ်းချောင်းကြားပါရဲ့လားခင်ဖုံးတက်ဝီဆန်ရိတ်ငိမ့်အဆောင်နဲ့တစ္ဆာတီအဲ့ဒီခင်ဝန်းတစ်ချင်နေဖွင့်တတ်တဲ့လက်ဖိဆိုင်လေးကိုမရောက်ဖြစ်တော့တာကြာပြီခုနောက်ပိုင်းစီကရက်တစိအစ်စ်တွေတောက်ဖြစ်တယ်။ပရင်းခန်းစီအနီရင်ရင်နေတယ်။ရှောင်းပင်းရဲ့အမ်ဆန်ကိုပြန်ကြည့်နေတယ်။ချိန်ဦးလီပြီးမောက်ကိုစီတချင်းကိုနယူပါရှင်းလုပ်ကြည့်တယ်။မြုံလင်းချက်တန်တရာမာလီဆိုတဲ့တချောင်းမှာကီးတချမ်းတင်နေတယ်။ဇင်ယော်တွေတွေ့တော့တွေ့ပါရဲ့။ကျွန်တော်မဖြူစင်ကျင်တော့ဘူးခင်ဖုံးတက်ဝီမိအောင်လေးပေါ်အဝေးမှာတယောက်ယောက်ကိုလောင်နေတာဖြစ်မယ်လာတာလိုက်တာလူတယောက်ထဲပြောနေရတဲ့ဒုက္ခကိုတော့မုန်းလှတယ်ကျွန်တော်လက်နိုးလာတော့တန်ချောင်းခောက်တန်ဆက်တစ်ချက်ကြားရတယ်လီနာကြီးကိုဘသူထိုးသွားခဲ့ပါလိမ့်ကွယ်ပြန်အိတ်လို့မဖြစ်တော့ဘူးလေMPT message တွေဝင်လာတယ်ကျွန်တော်တို့နှစ်ယောက်လုံးမုန်းတာတွေခုထိဆက်ဖြစ်နေကြတာခက်တယ်တန်တရာနဲ့ကျွန်တော်နဲ့နှစ်ပေါက်တစ်ပေါက်ရိုက်ထားတာပြောပြရအောင်မယ်မပြက်ပါစီနဲ့မပြက်ပါစီနဲ့လူပေါ့ကြားရလားခင်ဖုံးတက်ဝေတနခါပန်းလေးတစ်ခက်ခိုင်ထူးရဲ့ဝေးကွာခြင်းကတို့အတွင်းမှာငှက်လေးတွေကိုမမောင်းနိုင်နဲ့နော်လို့ရွတ်ပြခဲ့ဘူးတဲ့မိကောက်ရဲ့တည်တန်းစာတစ်ပိုက်ဘာမှပြန်အန်းစရာမလိုပါဘူးလက်ပြာရင်နိုးလေးတစ်ခုတောင်ပြန်မအန်းပါနဲ့ဆက်ညက်လေးတစ်ချောင်းတောင်မှပြန်မအန်းခဲ့ပါနဲ့အနှံ့ဆူးဆူးလက်သေးဖြက်စီတပလင်းလော်ရဲနှခမ်းနီရာထင်ကြံရစ်တဲ့တစ်ခွတစိတ်တရှူးလေးကတရွယ်ဘာမှပြန်မအမ်းလိုက်ပါနဲ့ခင်ဖုံးတက်ဝီတန်ရတန်ကြီးသာပြီးချီခဲ့တာပါစက္ကထာလေးဝတ်ကြည့်မယ်နော်ခင်ဖုံးတက်ဝီရှီကန်လေမှာချာပန်းနှစ်ပွင့်မိမလာလေးက၄ယောက်ဖြစ်နေတည်းဘလူပန်ချမှာလေကိုယ်ပန်းပြီးပြီလားခင်ဖုံးတက်ဝီပြီးတဲ့ပန်းကိုပေါင်းလိုက်တော့သုံးပွင့်ပြည့်သွားတာပေါ့နော်ခင်ဖုံးတက်ဝီကပန်းပန်စရာမှမလိုတာကွယ်
liye pan liye myu lwan myu pyu di tain go chwe lin so ro yi lo na shin naw lo le ba phit de nya phit de pli si 6 chat ne ni tai la tai chano ma pyo rat bu khin bon tat wi chou khai lu ma chi se lan ma phi kin a yin niya ga ne ne na la de sho na pa khin bon tat wi ta khwet yo pi ba ni li mu ga zon wo khin bon tat wi sait kaot de lu bau sat li chou pi kwa khyu si sho hi khin bon tat wi ga ma chwe tat bu mi hi ga le kwa khin bon tat wi myan saung lu ma chu ba la nan nan mi au kwa ni li ye chat tun phyu li ba the ta ta li li phui ga ne po secret boy cha bian ma 20 200 bu khin phong tat wi myan myan pao pi ba kwa oh a shi kaung ngai ma mo ri nyu bi la ta saung tit ba ro me khin phong tat wi tat tat jwa jwa ngat khli ri da khu de lo saung khu cha ro me a ri ta nat ke ji san ma chano leisa pa de ma hou la ti ti tat tat phai sa ma ပုံညက်ပင်ချည်ရင်အိမ်နံပါတ်က push gain ကွဲလွန်တဲ့ခုနေကြပြာနဲ့တဲတဲလို့ချစ်တဲ့သူများရှိတာတောကမြို့တော်မှတ်မိပါရဲ့နော်ခင်ဖုံးတက်ဝီတမီးမိကျွမ်းလောင်ခြင်းမှတ်တိုင်မှာဆင်းဖို့အားလုံးကိုပြောပြီးကွယ်တစ်ချက်ထဲနဲ့တေအောင်ပြည့်စည်ခြင်းပါလေကျွန်တော်ရက်လိုက်ပါတော့မယ်ငါလေးတကောင်ဖြစ်ပြရစီလို့ကျွန်တော်ဆူတောင်းပြီးတဲ့အခါအားလုံးရက်လိုက်ပါတော့မယ်ရက်ဆက်ယူရစွာတစ်ချက်ထဲဖြစ်ပါခင်ဖုံးတက်ဝီကြီး냅ပြီးဘယ်နှထက်မှတွေးတွေးကျွန်တော်တို့မမိကြချီလီနော်ရန်ကုန်စိတ်ကူလေးတတိယပါတီတာဦးဦးလေးတတိယပါကန်တင်းကမမကြီးဆိုင်ကိုလေတတိယပါတိမ်တော်ကြီးနဲ့ငဝင်စိတ်ကံတပြည်တန်းနဲ့ရှုကလစ်ပင်ရွှေမြင့်တင်မှာတောင်းနဲ့စုမှန်သမျှခုနိုင်ပါခင်ဖုံးတက်ဝီကောင်းသောမနက်ခင်းမှာဆိုတာကူတော့မနက်ဖြန်မနက်မှာမျက်နှာစိမ့်ခုပြလေးတကောင်လာပြောပါလိမ့်မယ်သူ့ကိုမောင်းမထုတ်လိုက်နဲ့နော်ခင်ဖုံးတက်ဝီကောင်းရာမွန်ရာရောက်ပါစီချမ်းမာပါစီချမ်းမြေပါစီကျွန်တော်တို့ငရေမှာတန်တင်